ကျောဆောင် Jim Carrey ကိုတွေ့တဲ့ဒေဆုံးသွားတဲ့ချစ်သူဟောင်းရဲ့မိခင်နဲ့ဖြစ်ပုံးဖြစ်သူကမာယူစွာတည်စီခဲ့မှုနဲ့တရားစွဲခဲ့တဲ့အမှုကိုတရားရုံးကပယ်ချလိုက်ပါတယ်။ဒီအမှုကို LA အထက်တရားရုံးကဇန်နဝါရီ25ရက်နေ့ကအမိန့်ချမှတ်ခဲ့တာဖြစ်ပါတယ်။Max Patton နဲ့Bridget Swissman တို့ကကျောဆောင်ဖြစ်သူကိုတရားစွဲဆိုခဲ့တာပါ။Katrina White ဟာဆေးရုံအလွန်ကျွံတောက်နိုင်ဖို့ခါရီကကူညီထောက်ပံ့ခဲ့တယ်လို့အခိုင်အမာဆိုခဲ့ပါတယ်။ ဝိုက်ဟာ2015ဒုံးကခါရီရဲ့အိမ်တိအိမ်မှာဆေးအလွန်ကျွံတောက်တုံးပြီးတည်ဆုံးခဲ့တာဖြစ်ပါတယ်။ဒေခင်တေမှုစင်းရဲ့တရားဝင်ထုတ်ပြန်ချက်မှာတော့အသက်30အရွယ်မိတ်ကပ်ပညာရှင်ဟာကုကုကိုတည်ကြောင်းကြံစီတယ်လို့ဖော်ပြထားခဲ့ပါတယ်။ဘာတူနဲ့ဆွစ်မန်ရဲ့ရှေ့နေဖြစ်သူမိုက်ကယ်ဂျေအာဗတ်နက်တီကရုံးတော်ကပယ်ချခဲ့တဲ့ပေါ်ဒူရိုနူးအနေနဲ့တစုံတရာမတ်ချက်မပေးခဲ့ကြောင
ပြုတ်ပေးခဲ့ပေမဲ့နောက်ဆက်တွဲမတ်ချက်တစ်စုံတရားပေးတာမျိုးမရှိခဲ့ပါဘူး။ကာရီဟာ White နဲ့2012ခုနှစ်ကတည်းကတွဲလာခဲ့တာဖြစ်ပါတယ်။